ကလေးတငယ်အခွင့်အရေးများဆိုင်ရာကုလသမဂ္ဂညီလာခံသဘောတူစာချုပ်28ခုနှစ်မြောက်နှစ်ပတ်လည်နေ့အထိုင်းအမှတ်ကိုမန္တလေးမြို့တန်လျက်မော်အနောက်ရပ်ကွက်မှာပြုလုပ်ခဲ့ပါတယ်။အောက်အောင်ကသတင်းပေးပို့ထားတာပါရှင်။ ကလေးတငယ်ခွင့်ရေးများဆိုင်ရာကုလသမဂ္ဂညီလာခံသဘောတူစာချုပ်28ခုနှစ်မြောက်နှစ်ပတ်လည်နေ့အထိမ်းအမှတ်ကိုနိုဝင်ဘာလ22ရက်နေ့ကမန္တလေးမြို့ထာဝရလင်းကလေးတငယ်ဆောက်ရှောက်ရေးရုံးရှိမှာပြုလုပ်ခဲ့ပါတယ်။ကလေးတငယ်ကာကွယ်ဆောက်ရှောက်ရေးအသင်းပေါ်ပေါက်လာပြီ။သူတို့အဖွဲ့တွေဟာကိုချရဘော်ကရက်တီပြီးတော့သူတို့ရက်ကွက်မှာရှိတဲ့ကလေးတငယ်တွေရဲ့အဲကျမ်းမာရေးပညာရေးတွေကိ
ကလေးပျောက်သွားတာတို့လူကုန်မှုခံရတာတို့အဲ့လိုမျိုးကိစ္စတွေမှာလည်းပဲသူတို့တွေကထိထိရရောက်ကာကွယ်စောင့်ရှောက်နေပြီဖြစ်တယ်ဆိုတဲ့အကြောင်းကျွန်မအနေနဲ့အနေငယ်မိတ်ဆက်ပြောကြလိုပါတယ်။ကျောင်းပြင်ပပညာရေးနဲ့တန်မွေးပညာသင်ကြားမှုကျောင်းတွေမဟာအောင်မြို့နယ်ထဲမှာ၄ကျောင်းရှိပါတယ်။ကလေးတွေဟာပညာသင်ကြားခွင့်ရခြင်းပေမဲ့မိဘတွေကပညာရေးကိုအထောက်အကူမပြုပေးနိုင်ခဲ့တဲ့အတွက် မန္တလေးမြို့အော်ဖစ်ရှင်းနဲ့ထောက်ရလင်းမှာကလေးတငယ်လူဦးရေ၃00ကျော်ကပညာရေးနဲ့တန်မွေးပညာကိုသင်ကြားပေးနေရတာပါ။တမီးမှာဟိုမိဘရရအစဉ်ပြီးတော့ကျောင်းမနေနိုင်ဘူး။ကျောင်းမနေနိုင်တော့ဟိုရွာမန္တလေးမှာဦးလေးတွေရှိရဲဆိုလို့တမီးကတမီးမိဘရနဲ့တမီးရမန္တလေးကိုလာရပေါ့။လာရချိန်မှာဟိုတမီးတို့အိမ်မေးနာတွေကတော်ရပေါ့။ဒီငါတမီးတို့ကကျောင်းမတက်နိုင်ဘူး။ကျောင်းမတက်နိုင်တော့ကြတော့အော်
ကျောင်းနေရွယ်လမ်းပေါ်ကကလေးတွေကိုလူကုန်ကူးခံရမှုပပျောက်ဖို့နဲ့ကလေးတွေပညာရေးနဲ့တန်မွေးပညာတွေရရှိဖွံ့ဖြိုးဖို့ကိုဟော်ဘေရှင်လမ်းပေါ်ကလေးဆောင်ရှောက်ရေးဖွင့်တဲ့ပူပေါင်းပြီးထာဝရလင်းကလေးတငယ်ဆောင်ရှောက်ရေးရုံးကိုနှစ်ထောင်ဆယ်ခုနှစ်မတ်လထဲမှာဖွင့်လင်းခဲ့တာပါမိဘတွေကပျောက်ကြတော့သူတို့လည်းဘယ်ဟိုဘာလို့မှမသိရဲစခန်းတော်တော်လည်းရဲစခန်းတည်ရမလားဝါတာတာဆ
ပြန်ခေါ်ဘူးလေ။ နှစ်ထောင်16ခုနှစ်ထဲမှာကလေးတငယ်တွေကိုလူကုန်ကူးခံရတာတွေကလေးတငယ်ခွင့်ရေးဆုံးရှုံးခဲ့ပြီးကလေးတွေကိုရောင်စားခံရတာတွေမိဘတွေကကလေးတွေကိုအလွန်ကျွံနှိပ်စက်ညှဉ်းပန်းမှုတွေမဟာအောင်မြေမြို့နယ်ထဲမှာငါးမှုဖြစ်ပွားခဲ့တယ်လို့ထာဝရလင်းကလေးတငယ်ဆောက်ရှောက်ရေးအဖွဲ့ဥက္ကဋ္ဌကဒီဗီဗီကိုပြောပါတယ်ကျွန်တော်အောင်ပါ။